စာကြည့်တိုက်မှာသူတို့နှစ်ယောက်အတူဖက်ကြတယ်နာယေတုံကစာအုပ်ထဲမှာစိတ်မပါနိုင်ပဲယူနာကိုခိုးကြည့်နေမိတယ်ယူနာဖက်ပြီးသွားလို့နောက်ထပ်စာအုပ်တအုပ်ပေးလိုက်တဲ့အချိန်မှာတော့နာယေတုံလည်းသူ့ရင်ခုန်တန်တွေကိုမဖုံးကွယ်နိုင်တော့ပဲနှစ်ချက်တစ်ဖက်ကိုယူနာကိုကမ်းပေးလိုက်တယ်ယူနာလည်းဘာကြောင့်မှမသိပဲယူလိုက်တော့သူတို့နှစ်ယောက်ကြားကအကွာအဝေးကတဖြည်းဖြည်းတိုးဝင်သွားတယ်တစ်ဖက်မှာတော့ဂျင်းစီအားတယောက်သူ့ဗီဒီယိုတွေလူကြည့်များအောင်ဆိုပြီးအတန်းဖော်တယောက်ကိုခေါ်ပြီးအပန်းဖြေဥယျာဉ်ဟောင်းစီသွားတယ်ရီယူကတော့သူ့အိမ်ကိုမဖိတ်ပဲလာတဲ့သူတွေကိုမကြိုက်ပေမဲ့စီအာကတော့ရှက်ရကောင်းမှမသိပဲသူ့အိမ်ကပစ္စည်းတွေကိုကိုယ့်ပစ္စည်းလိုပဲကစားနေတယ်ရီယူရဲ့မော်ပညာကိုလည်းဟန်ပြရီလို့စော်ကားပြောဆိုလိုက်တော့ရီယူလည်းဒေါသထွက်လာတယ်တကယ်မော်ပညာကိုကြည့်ကျင်လာလို့မေးလိုက်ပြီးဖျောင်းတိုင်ကိုမော်နဲ့လင်းအောင်လုပ်ပြလိုက်တယ်စီအာကတော့ဓားတွေကိုမူလာတန်းကြောင်တားတွေပဲကြိုက်မှလို့ထပ်ပြီးစော်ကားလိုက်တယ်ရီယူကတော့လစ်လူရှူထားလိုက်တယ်ရီယူကတော့သူ့စကားကိုဂယုမဆိုင်ဖဲတူတောင်းတဲ့ဓားလေးတစ်ချောင်းကိုထုတ်ပြီးပူပေါင်းရိတ်ကိုချိန်လိုက်တဲ့အတန်မြည်သွားပြီးပူပေါင်းပေါက်သွားတော့စေအာလဲနောက်တစ်ချက်ကသူ့စီကိုရောက်လာတော့မှမို့အယမ်းလန့်သွားတယ်ဒါပေမဲ့သူမနောက်ဆုတ်ပါဘူးရီယူကသူ့အရိတ်ကိုထိုးဖို့လုပ်တော့စေအာကသူတို့အတန်းထဲကចောင်းသူတယောက်ပျောက်သွားတာကိုပြောပြီးဒါမင်းလက်ချက်ပဲမလားလို့ရီယူကိုဓာတ်ရိုက်ဆွဲလိုက်တယ်ရီယူကဘာမှပြန်မပြောပဲဓာတ်ကိုနှစ်လက်နဲ့အားပါကင်လိုက်တယ်ပြီးတော့ယူနာနဲ့ဘာတော့တလဲလို့မေးလိုက်တဲ့အခါမှာတော့ရီယူတယောက်ငြိမ်သွားတယ်အဲ့ဒီအချိန်မှာပဲမိုးကြိုးပစ်ပြီးမိပြက်သွားလို့မော်တက်တွေရက်သွားတယ်ထွက်သွားခါနီးမှာရီယူကယူနာကိုသူဒီမှာပဲစောင့်နေမယ်လို့ပြောပေးလိုက်ဖို့စေအာကိုမှာလိုက်တယ်ဒါကိုကြားတော့စေအာကသူတို့နှစ်ယောက်တကယ်ပဲတစ်ခုခုပတ်သက်နေပြီလို့ပိုပြီးတေချာသွားတယ်နောက်နေ့ကျောင်းမှာစေအာကယူနာနဲ့မော်ဆီယာနဲ့တွဲနေတယ်ဆိုပြီးကောလာဟာလာတွေဖြန့်နေယူနာတန်းနဲ့ဝင်လာတော့စေအာကသူတို့တွေ့ဖို့ချိန်ထားတယ်ဆိုပြီးမယွတ်နဲ့လှောင်ပြောတယ်ကျောင်းဆင်းတော့ယူနာလည်းအဲ့ဒီနေရာကိုတကယ်သွားတယ်ဘာလို့ကျောင်းသူတွေကိုအဲ့ဒီလိုပြောလိုက်တာလဲလို့မေးတဲ့အခါရီယူကအမှန်တိုင်းပြောလိုက်တယ်ဒါပေမဲ့အပြင်ကနေနာယေတုံတယောက်ကြားသွားတယ်ယူနာဘာမှရှင်းမပြရသေးခင်မှာပဲနာယေတုံဒေါသထွက်သွားတယ်အိမ်ရောက်တော့လဲအဲ့ဒီအကြောင်းတွေပဲတွေးနေမိပြီးယူနာကိုငွေကြောင့်သူနဲ့တွဲနေတာလားလို့တန်တရားဝင်သွားတယ်နာယေတုံကချမ်းသာတဲ့သူမို့ပတ်စံကိစ္စအတွက်ယူနာကိုစီယုံမှုစူးစမ်းတယ်နောက်နေ့မှာယူနာကိုခေါ်ပြီးတင်ချစာမှုပွဲမှာမလို့အမတ်လျှော့ဖြေပေးဖို့အဲ့ဒီအစားပတ်စံပေးမယ်လို့ကမ်းလှမ်းတယ်ယူနာကအစားကညင်းပေမဲ့သူ့ညီမလေးရဲ့ကြောင်းခီးစဉ်အတွက်ပတ်စံလိုအပ်နေတာမို့နောက်ဆုံးတော့သဘောတူလိုက်ရတဲ့စာမှုပွဲမှာအမတ်လျှော့ဖြေပေးလိုက်တော့နာယေတုံကပတ်စံ9သိန်းပေးတယ်ပြီးတော့အိမ်စာတွေကုလုပ်ပေးရင်တစ်ခါကို2သိန်းပေးမယ်လို့ထပ်ပြောတယ်နာယေတုံကတော့ပတ်စံပေးထားရင်ယူနာသူ့စီမလာတော့ဘူးလို့ထင်နေတာဒါပေမဲ့သူမှားနေတယ်ယူနာကရီယူစီဆက်သွားပြီးမော်ပညာတွေကိုတင်ယူနေတော့မှပဲရီယူကနင်းစီပန်းကိုဘန်တပွင့်လိုမော်နဲ့ဖန်တီးပြလိုက်တဲ့အခါယူနာမျက်နှာမှာပျော်ရွှင်တဲ့အပြုံးတွေပေါ်လာတဲ့နောက်ကနေလိုက်လာတဲ့နာယေတုံကတော့ယူနာရဲ့အဲ့ဒီလိုအပြုံးမျိုးကိုတခါမှမမြင်ဘူးခဲ့ဘူးသူတို့နှစ်ယောက်တကယ်ပဲချစ်သူတွေဖြစ်နေတာလားလို့တွေးပြီးဒေါသထွက်သွားတယ်ယူနာပြန်သွားတဲ့အခါနာယေတုံကရီယူစီသွားပြီးဝင်ဆဲတယ်ရီယူကိုတော့ကလေးတွေကိုလှည့်စားပြီးဒီနေရာမှာပုံအောင်နေတဲ့သူလို့ဆွဆွဲလိုက်တယ်ရီယူကတော့ဒေါသမထွက်ပါဘူးနာယေတုံကရီယူကိုယူနာနဲ့ဝေးနေဖို့တတိပေးပြီးထွက်သွားဖို့ပြင်လိုက်တယ်ဒါပေမဲ့ရုတ်တရက်သူ့ခြေအောက်ကမြေပြင်တွေပြောင်းလဲသွားပြီးသူ့ပတ်လည်မှာចောင်းသားတွေနဲ့ပြည့်နေနေတဲ့နေရာကျဲကြီးတစ်ခုဖြစ်သွားတယ်တချင်းတန်တွေကြားလိုက်ရပြီးចောင်းသားတွေအားလုံးတပြိုင်တည်းကနေကြတယ်နာယေတုံအယမ်းလန့်ပြီးပြေးဖို့လုပ်ပေမဲ့မှောင်မိုက်နေတဲ့နေရာတစ်ခုတည်းပြုတ်ကျသွားတယ်ခဏအကြာမှာတော့သူအတိပြန်ဝင်လာပြီးအခုဖြစ်ခဲ့တာတွေကမော်အတက်နဲ့ဖန်တီးထားတဲ့အမြင်အာရုံလိမ်ညာမှု illusion ပဲဆိုတာသိလိုက်ရတယ်ရီယူကသူ့မျက်လုံးတွေပြောင်းလဲသွားပြီးသူ့ကိုအထင်ကြီးလေးစားတဲ့အရေးအယောင်တွေပေါ်လာပြီးလို့မှတ်ချက်ပေးတယ်နာယေတုံလည်းအဲ့ဒီနေရာမှာဆက်မနေချင်တော့ပဲထွက်လာခဲ့တယ်နောက်ပိုင်းမှာယူနာနဲ့တွေ့တော့မော်ဆရာအကြောင်းဘယ်လောက်တိလဲလို့မေးကြည့်ပေမဲ့ယူနာကသူ့နာမည်တောင်မသိဘူးဆိုတာသတိထားမိသွားတယ်နာယေတုံကယူနာကိုလှည့်စားခံရနိုင်တယ်ဆိုပြီးထပ်မသွားဖို့တားပေမဲ့ယူနာကတော့သူဘာလို့ဒီလောက်ထိဝင်ဆွတ်ဖက်နေတာလဲလို့ပြန်မေးလိုက်တယ်သူတို့နှစ်ယောက်စကားများပြီးအစင်မပြေစွာနဲ့ပဲလမ်းခွဲလိုက်ကြတယ်နောက်တနေ့မှာတော့ယူနာရီယူစီပြန်သွားပြီးသူ့နာမည်အစ်စ်ကဘာလဲလို့မေးကြည့်တယ်ရီယူကအဖြေတစ်ခုပေးလိုက်တဲ့အခါယူနာလည်းစိတ်မချပေမဲ့သူ့ကိုပဲယုံကြည်ဖို့ဆုံးဖြတ်လိုက်တယ်ပြန်ဖို့ပြင်းနေတော့မှပဲအပန်းဖြေဝင်ကိုအိမ်မှာချက်လာတဲ့ထမင်းချိုင်းနဲ့ဝင်လာတဲ့အမျိုးသမီးတစ်ယောက်ကိုတွေ့လိုက်တယ်သူတို့နှစ်ယောက်ဟာလင်မယားတွေလိုအဆင်ပြေနဲ့ထမင်းစားနေကြတာကိုမြင်တော့ယူနာရင်ထဲမှာတမျိုးကြီးခံစားလိုက်ရတယ်
အိမ်ပြန်ရောက်တော့နာရဲတုံဂိမ်းစော့နေရင်ဂိမ်းထဲကနေပြုတ်ကျတဲ့အတွေ့အကြုံကိုခံစားလိုက်ရတယ်။အဲ့ဒီခံစားချက်ကအပန်းဖြေဝင်မှာရီယူဖန်တီးပြခဲ့တဲ့အမြင်အာရုံလင်ညာမှုနဲ့စင်တူနေတော့သူအရန်စိတ်ဝင်စားသွားတယ်။ဒါနဲ့အဖြေရှာဖို့အပန်းဖြေဝင်စီပြန်သွားတဲ့အခါယူနာရီယူစီမှာမော်ပညာတင်နေတာကိုတွေ့လိုက်တယ်။သူလည်းဒေါသထွက်ပြီးသူတို့ကြားထဲဝင်ထိုင်လိုက်တယ်။ရီယူကတော့ဒေါသမထွက်ပဲသူတို့ကိုမှော်ရှိုးရပြပေးတယ်။နာရဲတုံလည်းအစပိုင်းမှာဟန်ဆောင်နေပေမဲ့နောက်ဆုံးတော့အံ့အားသင့်ပြီးလက်ခုတ်တောင်တီးမိလိုက်တယ်။